ဆက်လက်ပြီးတင်ဆက်ပေးမှာကတော့ဘရင်နောင်ပင်မဓာအားခွဲရုံမှာ transformer တိုးချက်တပ်ဆင်နိုင်ခဲ့ပြီးတော့ဓာအားတွေကိုပို့ပြီးထုတ်လွှတ်ပေးသွားမယ်ဆိုတဲ့အကြောင်းအရာပဲဖြစ်ပါတယ်။ရန်ကုန်တိုင်းဒေသကြီးမရန်ကုန်မြို့နယ်မှာရှိတဲ့ဘရင်နောင်ပင်မဓာအားခွဲရုံကနေဆိုရင်တော့230 66 71 kV 125 MVA အမှတ်1 transformer နဲ့66 kV indoor GIS တွေကိုတိုးချက်တပ်ဆင်ပေးနိုင်ခဲ့တာဖြစ်ပြီးဓာအားတွေကိုပို့မှုထုတ်လွှတ်ပေးသွားတော့မှာလည်းဖြစ်ပါတယ်။အရင်တုန်းကတော့ဘရင်နောင်ဓာအားခွဲရုံရဲ့230 66 71 kV 100 MVA transformer တလုံးသေးကနေပြီးတော့ဓာအားပို့လို့ဖြန့်ဖြူးနေတာမှာအခုဒီတိုးတက်ပြီးတော့သုံးဆွဲလာတဲ့ဓာအားလိုအပ်ချက်ပမာဏတွေကိုဖြည့်ဆည်းနိုင်ဖို့အတွက်ကတော့ဘရင်နောင်ပင်မဓာအားခွဲရုံမှာ125 MVA အမှတ်1 transformer နဲ့66 kV indoor GIS တို့ကိုတိုးချဲ့ပြီးတော့တပ်ဆင်ခဲ့တာလည်းဖြစ်ပါတယ်။ဖွင့်ပွဲအခမ်းအနားကိုတော့ကျွန်တော်စက်တင်ဘာ30တုန်းကရန်ကုန်တိုင်းဒေသကြီးမရန်ကုန်မြို့နယ်မှာရှိတဲ့ဘရင်နောင်ပင်မဓာအားခွဲရုံမှာကျင်းပခဲ့တာလည်းဖြစ်ပါခင်ဗျ။အဲ့နောက်ပသက်ပြီးကတော့ကျွန်တော်တို့ဓာအားပို့လို့ရင်းတဲ့ကိုကယ်ဦးစည်းဌာနကညွှန်ကြားရေးမှူးဖြစ်တဲ့ဦးမျိုးနိုင်ရဲ့ပြောစကားတွေကိုလည်းဆက်လက်ပြီးတော့တင်ဆက်ပေးလိုက်ရပါတယ်။ငွေကတော့100 MVA ပေါ့လေ။ဟိုဝင်အားပြောရင်တော့70 MW ပေးနိုင်တာ။အခုကတော့125ဆိုတော့ဟို100 MW ထိဆိုတော့တော့20 20 MW ပို့ပေးနိုင်တယ်။နောက်ဒီတရားကြီးဖယ်ပြီးတော့ဟောင်းတရားကြီးဖယ်ပြီးတော့အစ်တစ်ထက်လို့လည်းပဲဆိုရင်250 250ဆိုရင်200 MW ပေါ့နော်ဟိုဆိုတော့ကိုတို့ဇာတို့က200ဆိုရင်တရားနဲ့20 MW လောက်ထိရောဒီမှာပို့ပြီးတော့ပေးနိုင်သွားတာပေါ့ဒီစီမံကိန်းအတွက်နိုင်ငံတော်ကနေတော့ American Dollar 18.96 တန်းအကုန်ကျခံ3ဆွဲတည်ဆောက်ခဲ့တာဖြစ်ပြီးတော့ဒီစီမံကိန်းကနေတစ်ဆင့်အင်းစိန်မရန်ကုန်လှိုင်မြို့နယ်ဒီမြို့နယ်တွေကိုဓာတ်အားတွေပေးပို့ပေးနိုင်မှာဖြစ်တယ်လို့သိရပါတယ်ဒီစီမံကိန်းကိုတော့2016ခုနှစ်အောက်တိုဘာလမှာစတင်အကောင့်ထည့်ဖို့စောင့်ရွက်ခဲ့တာပါစတင်မာလ6ရက်နေ့မှာတော့အပြည့်သက်တက်စစ်မှုတွေပြီးစီးခဲ့ပြီးလျှက်စစ်ပိုင်းဆိုင်ရာစမ်းသပ်စစ်ဆေးခြင်းတွေကိုလည်းစောင့်ရွက်ပြီးတော့အောက်တိုဘာလကနေစတင်ပြီးဓာတ်အားတွေကိုပုံမှန်ပြီးထုတ်လွှတ်ပေးသွားတော့မှာဖြစ်တယ်လို့လည်းသိရပါတယ်ဒါတွေနဲ့ပတ်သက်ပြီးတော့လည်းဘရင်နောင်ပင်မဓာတ်အားခွဲရုံကဓာတ်အားခွဲရုံမှုရဲ့ပြောကြားမှုတွေကိုလည်းဖွင့်ပြလိုက်ပါတယ်ရခင်ကတော့3066မြင်းဆောင် 11kV 100MVA transformer နဲ့လေးရိုက် feeder တားဖြန့်ပြီးပေးထားပါတယ်အဲ့ feeder တော့ကျွန်တော်တို့မကောက်ကလက်ရှိ maximum လို့89မကောက်ကထိသုံးဆွဲနေပါတယ်25 MVA transformer number 1ကျွန်တော်တို့ပြီးပြီးဆက်ပြီးကျွန်တော်တို့ဓာတ်ထည့်ပြီးသွားပြီဆိုလို့ရှိရင်မကောက်ကတရားထိသုံးဆွဲနိုင်မှာဖြစ်ပါတယ်ခင်ဗျလျက်စစ်နဲ့ဆိုင်ဝင်ကြီးဌာနအနေနဲ့ကတော့နိုင်ငံတော်မှာလျက်စစ်တားအပြေဝါထုတ်လို့သုံးဆွဲနိုင်မှုတက်ကိုရေအားသဘာဝတက်ငွေပြီးတော့လေးဆွမ်းအင်နေဆွမ်းအင်ကြောင်မီသွေးစားတဲ့လျက်စစ်တားထုတ်ပေးနိုင်တဲ့နည်းလမ်းတွေကိုအသုံးချပြီးတော့2021ခုနှစ်မှာမဂါဝက်9000ထုတ်လို့ဖြန့်ဖြူးနိုင်ရေကိုရေတိုရေရှည်တားထုတ်လို့မှုပို့လို့မှုနဲ့ဖြန့်ဖြူးမှုအစီအမံတွေရေးဆွဲပြီးတော့အကောင့်ထဲပေါ်ဆောင်ရွက်ပေးသွားမယ်လို့လည်းသိရပါတယ်ခင်ဗျာဟုတ်ကဲ့ပါအခုတင်ဆက်ခဲ့တာကတော့ဘီယင်နောင်ပင်မဓာအားခွဲရုံမှာ transformer တိုးချက်တက်ဆင်ပြီးတော့ဓာအားတွေပုံမှန်ထုတ်လွှတ်မယ်ဒီလိုထုတ်လွှတ်တဲ့နေရာမှာတော့အင်းစိန်မရန်ကုန်လှိုင်အဆရှိရဲ့မြို့နယ်တွေကိုဓာအားတွေပို့ပြီးတော့ထုတ်လွှတ်ပေးနိုင်တော့မယ်ဆိုတဲ့အကြောင်းအရာပဲဖြစ်ပါတယ်ဟုတ်